ချီမနေ့လေးဆိုင်ကလေးကိုခင်းစိတ်ကလေးကလေးများပြို့သူခလေးပြေသာလဲများဖို့သူဆိုင်မှာဆုံးပြီးပေါ်လေဖြူစင်ရူတာကျိုးရွာရှာတဲ့ညီမငယ်ရေမင်းတို့လေးချစ်မိလူကနေတိုင်းဆိုင်ရောက်ခဲ့ပြီတကယ်ကိုကိုရာဆွဲပေါ်လေဆိုင်ကလေးကိုခင်စိတ်ကလေးကလေးများပြို့သူခလေးပြေသာလဲများဖို့သူဆိုင်မှာဆုံးပြီးပေါ်လေယူစင်ယူတာကျိုးသာရှာတဲ့ညီမငယ်ရေမင်းတို့လေးချစ်မိသူကနေတိုင်းဆိုင်ရောက်ခဲ့ပြီတကယ်ကိုကိုရာတွေ့ပေါ်လေကြပါဤကပါပြောရတာဘာမခံကြည့်ဘူးမေရေမင်းရဲ့တည်းနာမှာကိုရန်တော်တမှုကလေးဖြင့်အမြဲတမ်းရှိနေပြင်ပေယုံချိုချိုပြင်နေပေနဲ့ကိုရတယ်ပါလေရေတုံးနေကြလို့အဘိုးဘွားပြီးစီရီများလို့ဝေးပြားပြီးကိုကချစ်ရလို့ပါစိနာတိကလေးပြပါလေကိုရတဲ့မာလီမောက်ချီကလေးကိုခင်စိတ်ကလေးကလေးများမျိုးတို့ခလေးပြေသာလဲများဖို့သူဆိုင်မှာဆုံးပြီးပေါ်လေယူစင်ယူတာကျိုးသာရှာတဲ့ညီမငယ်ရေမင်းတို့လေးချစ်မိသူကနေတိုင်းဆိုင်ရောက်ခဲ့ပြီတကယ်ကိုကိုရာတွေ့ပေါ်လေရွေးလူကောင်းကလေးကြည့်ကြပါဤကပါပြောရတာဘာမခံကြည့်ဘူးမေရေမင်းရဲ့တည်းနာမှာကိုရန်တော်တမှုကလေးဖြင့်အမြဲတမ်းရှိနေပြင်ပေယုံချိုချိုမျက်နှာပေးနဲ့ကိုရတယ်ပါလေရေတုံးနေကြလို့အဘိုးဘွားပဲစီရီများလို့ဝေးပြားပြီကိုကချစ်ရလို့ပါစိနာပြေကလေးပြပါလေကိုရတဲ့မာလီပေါ့ချီ